ဒီဗီဒီယိုမှာပြောပြသွားမှာကတော့ပြည်ဝင်မြို့မှာရှိတဲ့ချမ်းသာသူကဆေးရုံမှာကျွန်တော်တို့တက်ဆင်ပေးခဲ့တဲ့ဆိုလာစနစ်အကြောင်းနဲ့ပတ်သက်ပြီးပြောပြသွားမှာပဲဖြစ်ပါတယ်အခုလက်ရှိတက်ဆင်ပေးခဲ့တဲ့ဆိုလာစနစ်ရဲ့အဓိကရည်ရွယ်ချက်အဓိကအတော့ကတော့ဆေးရုံမှာရှိတဲ့ဓာတ်လေကားနဲ့ဆက်တွေအပြင်လူနာတွေအတွက်လိုအပ်တဲ့အဲကွန်ရေတပ်ဆက်ဆေးရုံမှာရှိတဲ့ပစ္စည်းမှန်သမျှကိုသုံးဖို့အတွက်တက်ဆင်ပေးခဲ့တာပဲဖြစ်ပါတယ်တက်ဆင်ပေးထားတဲ့ဆိုလာစနစ်မှာပါဝင်တဲ့ပစ္စည်းတွေကတော့ဒဲရီ50ကီလိုဝက်နှလုံးသုံးထားပေးတယ်။ပြီးရင်ဆိုလာအမှဆိုရင်တော့ primer တစ်စိမ့်585ဝက်ဆိုလာအချက်200ကိုထပ်သွင်းတက်ဆင်ပေးထားပြီးတော့ဘက်တရီမှာဆိုရင်လည်းဒဲရီအမှတ်တစ်စိမ့် 100AH 24လုံးကိုတက်ဆင်ပေးထားတာပဲဖြစ်ပါတယ်။ပြီးရင်လက်ရှိချမ်းသာသူကဆေးရုံမှာဆိုရင်မိဆက်အနေနဲ့အသေးအလက်အကြီးဆိုပြီးတော့၃လုံးရှိပါတယ်ဒီမိဆက်၃လုံးနဲ့လည်းဆိုလာစနစ်နဲ့တွဲဖက်ပြီးတော့သုံးဆွဲနိုင်အောင်ဒါပြုလုပ်ထားပေးပါတယ်ပြုလုပ်ထားတဲ့ပုံစံကတော့နေ့ဘက်မှာမီးမလာဘူးဆိုရင်လည်းမိဆက်ကိုမနှိုးပါဘူးဆိုလာနဲ့ပဲတိုက်ရိုက်ပေးသုံးမဲ့စနစ်ကိုသွားထားပါတယ်နောက်တစ်ခုကတော့ဘက်တရီအားနည်းရင်မီးမလာဘူးဆိုရင်မီးစက်ကိုအော်တိုနှိုးတဲ့စနစ်ကိုထည့်ထားပါတယ်။နောက်တစ်ခုကတော့မီးပြတ်တဲ့အချိန်မှာမီးစက်ကိုနှိုးဖို့လုပ်ထားပါတယ်။မီးပြတ်တဲ့အချိန်ဆိုတာနေ့ဘက်မဟုတ်ဘဲနဲ့ညဘက်မှာပြတ်တဲ့အချိန်မှာအော်တိုနှိုးဖို့လုပ်ထားပေးတာဖြစ်ပါတယ်။နောက်တစ်ခုကတော့ဆေးရုံအသုံးဟာအရင်များပြီးတော့ဒီအင်ဗာတာစနစ်ကဆေးရုံအသုံးကိုမထောက်ပံ့နိုင်တော့ဘူး။ overload တွေဖြစ်နေတဲ့အချိန်မှာ overload ဘယ်နှချိန်ဖြစ်ခဲ့တယ်လဲ။တစ်ချိန်လားနှစ်ချိန်လားဒီတတ်မှတ်ထားတဲ့အရေအတွက်ပေါ်မူတည်ပြီးတော့မှအချိန်ရေအတွက်များလာတဲ့overload ဖြစ်နေတဲ့ inverter စနစ်ကမနိုင်ဘူးဆိုတာနဲ့မီးစက်ကို auto ထပြီးတော့နှိုးတဲ့စနစ်တွေကိုဆေးရုံမှာရှိတဲ့မြေတူတူတယောက်ကမှသွားရောက်ထိတွေ့ကြိုက်တွေ့လောက်ကြိုက်စရာမလိုပဲအောင် auto စနစ်တွေနဲ့ဒါပြုတ်လုပေးထားတာပဲဖြစ်ပါတယ်